မင်္ဂလာပါစမတို့အရှိဖက်ကဘာသင်ခန်းစာသွားထားတော့ဆိုတော့ taxonomy အဲ့တော့ taxonomy မှာစမတို့ကအပိုင်းပဲနှစ်ပိုင်းသွားလိုက်တော့နှစ်ပိုင်းရှိသွားပြီ taxonomy မှာပထမတစ်ပိုင်းက diversity diversity အကြောင်းသွားတယ်အဲ့ဒီ diversity ပြီးသွားတဲ့အခါမှာ taxonomy ကိုဘယ်လို study လုပ်တော့ taxonomy ကို study လုပ်တဲ့အချိန်study လုပ်တဲ့အချိန်မှာအဓိကနှစ်ပိုင်းထွက်တယ် name နာမည်ပေးတာကအများသဘောတူတဲ့နာမည်ပြီးလို့ရှိရင် common characteristic လို့ခေါ်တဲ့ဘုံတူညီချက်ရှိလို့ရှိရင်သူ့ကိုဒီအုပ်စုထဲမှာထည့်လိုက်တယ်ဆိုတဲ့ရဲ့နှစ်ချက်ကိုသွားထားတယ်အခုနံပါတ်3အချက်ကတော့ဘာကြီးတုံးဆိုတော့ the importance of taxonomy လို့ခေါ်တဲ့မျိုးခွဲပညာရပ်ရဲ့အရေးပါပုံသူကဘာလို့အရေးပါတုံးဆိုတာကိုစမတို့ကလေ့လာရမှာအဲ့တော့အရှိတ်ဖတ်တုံးကတခါတည်းပြောထားတယ် taxonomy လို့ခေါ်တဲ့ရဲ့မျိုးခွဲပညာရက်က biology ဇီဝဗေဒဘာသာရပ်မှာဘာဖြစ်တော့အရန်ကိုအရေးကြီးတယ်ဘလို့အရေးကြီးတာတော့ပေါ့ by taxonomy it is much easier to လွယ်ကူတယ် land ဘာလို့ပြောတော့ land သင်တဲ့အခါ biology ဇီဝဗေဒဘာသာရပ်ကိုသင်တဲ့အခါမှာတဲ့အရန်ကိုလွယ်ကူသွားပါတယ်အရန်ကိုလွယ်ကူတယ် that as there are millionတန်ပေါင်းများစွာ known သိရှိတယ် and unknown မသိသေးတဲ့ organism သက်ရှိတွေကိုအဲ့တော့စမတို့တွေသိထားပြီးသားအပင်တွေသိထားပြီးသားသက်ရှိတွေအဲ့နဲ့အတူတူမသိသေးတဲ့သက်ရှိတွေကိုလေ့လာဖို့အတွက် taxonomy လို့ခေါ်တဲ့မျိုးခွဲပညာရပ်ကအရန်ကိုလွယ်ကူလေ့လာလို့ရပါမယ်taxonomy လို့ခေါ်တဲ့မျိုးခွဲပညာရပ်နဲ့စမတို့ရဲ့သက်ရှိ organism တွေကိုစမတို့ကဘာလုပ်လိုက်မှာ classification ခွဲလိုက်တာအဲ့တော့ classification ခွဲလိုက်တာနဲ့ဘယ်အုပ်စုကအခုလက်ရှိစမတို့တည်ထားပြီးသားအုပ်စုပေါ့အပင်တွေအကောင်တွေဥပမာမွေမျိုးစိတ်တွေမြောက်မျိုးစိတ်တွေဒါတွေအကုန်လုံးကတည်ထားပြီးသားဒါပေမဲ့ထပ်ပြီးထွက်လာတဲ့ရဲ့ unknown မသိရှိတဲ့ organism တွေဆိုရင်လည်းဘာလို့မလို့ဘယ်အုပ်စုထဲမှာထည့်လို့ရမလဲဥပမာ तू ကကြော်ရိုးပါရင် vertebrate အုပ်စုထဲမှာထည့်မှာပေါ့ကြော်ရိုးမပါခဲ့သေးဘူးဆို तू invertebrate အုပ်စုထဲမှာထည့်မှာပေါ့အဲ့တော့အဓိကဘာလဲတော့ taxonomy ပဲမျိုးခွဲပညာရပ်ကအရန်ကိုအရေးကြီးတယ်ဆိုတာအဲ့ဒါကိုပြောတာမျိုးခွဲပညာရပ်က biology ကိုသင်ဖို့အတွက်အရန်ကိုလွယ်ကူတယ်ဘာလို့တော့ဆိုတော့စမတို့တွေသိရှိနေတဲ့ရဲ့တတ္တဝါတွေက million နဲ့ချီတယ်အဲ့ဒီ million နဲ့ချီထားတဲ့ဟာမှာစမတို့တွေသိထားတဲ့တတ္တဝါတွေလည်းပါတယ်မသိသေးတဲ့သက်ရှိတွေလည်းပါရှိတယ်ကဲတပိုက်လေးအဲ့ဒါတကြောင်လေးကိုအတန်ထွက်အရင်ဖတ်ပြီး the importance of taxonomy ရဲ့မျိုးခွဲပညာရပ်ရဲ့အရေးပါပုံ by taxonomy it is much easier to learn biology ဒီ taxonomy ကိုသိထားပြီး taxonomy ကိုသင်ထားပြီးဆိုရင်အခြားဘာသာရပ်တွေကိုအရင်ဘာလို့လို့တော့သူ့ကိုအခြားဘာသာရပ်တွေကိုအလွယ်တကူလေ့လာလို့ရတယ်ဒါပေမဲ့သူ့ကိုထားပြီးတော့သူ့ကိုဘာမှမသင်နေဘဲနဲ့တော့တခြားဘာသာရပ်ကိုလေ့လာဖို့အတွက်ဆိုရင်တော့နည်းနည်းခက်ခဲမယ်ဘာလို့တော့ as there are million of known and unknown organisms စမတို့တွေမှာသိရှိနေတဲ့ရဲ့တတ္တဝါတွေကတန်ပေါင်းများစွာရှိတယ်သိထားပြီးသားတတ္တဝါတွေကမသိသေးတဲ့တတ္တဝါတွေကိုအမျိုးအစားခွဲဖို့အတွက် taxonomy ထဲမှာခွဲလိုက်လို့ရှိရင်ရှင်းလင်းနဲ့လေ့လာနိုင်မယ်ဖြစ်တယ် by taxonomy it is much easier to learn biology as there are million of known and unknown organisms ဆက်ပြီး taxonomy can be used အသုံးပြုတယ် to examine ဆိုတာစစ်စစ်တာ the evaluation ဆိုတာဆင့်ကဲဖြစ်စဉ် history နဲ့တွဲလိုက်တဲ့အတွက်ဆင့်ကဲဖြစ်စဉ်သမိုင်းပေါ့ of organism သက်ရှိတွေရဲ့ဆင့်ကဲဖြစ်စဉ်သမိုင်းကိုလေ့လာဖို့အတွက်စစ်စစ်ဖို့အတွက်အသုံးပြုတယ် and the relation အပြန်အလှန်ဆက်နွယ်မှု between organism သက်ရှိတွေအကြားအဲ့တော့သက်ရှိတွေအချင်းချင်းကြားအပြန်အလှန်ဆက်နွယ်မှုသက်ရှိတွေအကြားအပြန်အလှန်ဆက်နွယ်မှုနဲ့သက်ရှိတွေရဲ့ဆင့်ကဲဖြစ်စဉ်သမိုင်းကိုစစ်စစ်ဖို့အတွက် taxonomy ကိုအသုံးပြုတယ်အဲ့တော့ evaluation history ဆင့်ကဲဖြစ်စဉ်သမိုင်းအဲ့တော့ဆင့်ကဲဖြစ်စဉ်သမိုင်းဆိုတာဘာကိုပြောတော့ဆိုတော့စမကဒါကို Google ကနေနေပြီးတော့ရှာထားတယ်အဲ့တော့စမတို့ရဲ့အရင်တုန်းကသိပ္ပံပညာရှင်တွေပြောတယ်ဥပမာဒါဝင်ဆိုရင်လူကားဘယ်ကနေတော့မြောက်မျိုးနွယ်ကနေနေပြီးတော့ဆင်းသက်လာတယ်လို့ပြောထားတယ်ပေါ့အဲ့ဒါ evaluation history ပဲ
အဲ့တော့မြောက်ကနေနေပြီးတော့နှစ်တန်ပေါင်းကြာလာတယ်တဖြည်းဖြည်းရာသီဥတုတွေကဘာကြီးရဲ့ပြည့်ပြည့်ပြောင်းလဲမှုအပူချိန်တွေသူ့ရဲ့ဇီဝဖြစ်စဉ်ပြောင်းလဲမှုတွေကြောင့်မလို့ဘာဖြစ်လားတဖြည်းဖြည်းမြောက်ကနေနေပြီးတော့ဘာဖြစ်လားဒီမှာလိုမျိုးဆိုရင်အောက်ကိုငုံသွားတယ်ပေါ့တခါကြလို့ရှိရင်တချို့မြမျိုးစိတ်တွေကလက်နဲ့လည်းထားသွားတယ်ပြီးလို့ရှိရင်ဘာဖြစ်လားတဖြည်းဖြည်းမတ်တက်ရက်လာတယ်ခန္ဓာကိုယ်မှာရှိနေတဲ့ရဲ့အမွေးအမြင်တွေဘာဖြစ်လားရာသီဥတုပြောင်းလဲမှုပေါ်မူတည်ပြီးတော့စမတို့ရဲ့ global chain ပြောင်းလဲမှုပေါ်မူတည်ပြီးတော့ဘာဖြစ်လားပြောင်းလဲလာတယ်ဒီရဲ့ဟာကိုပြောတာဒါက evaluational history ဆိုတာဒါကိုပြောတာရမလား importance of taxonomy အဲ့တော့ဒီလိုမျိုးပြောင်းလဲမှုတွေကဘယ်လိုမျိုးအစစ်စစ်ပြောင်းလဲလာတော့ဆိုတာကိုသိဖို့အတွက်ဘာလို့အပ်တာ taxonomy လိုအပ်တာပေါ့ဟုတ်တယ်နော် taxonomy လိုအပ်တာကဲဒါလေးကိုဖတ်ကြည့်ပြီ taxonomy can be used to examine the evolutionary history of organisms and the relationship between organisms taxonomy မျိုးခွဲပညာရဲ့ can be used အသုံးပြုတယ် to examine စစ်စစ်ဖို့ the evolutionary history စင်ကဖြစ်စဉ်သမိုင်းကိုစစ်စစ်ဖို့ of organism သက်ရှိတွေရဲ့ and the relationship between organism ပြီးလို့ရှိရင်ဘာလို့သက်ရှိတွေရဲ့အပြန်အလှန်ဆက်နွယ်မှုသက်ရှိတွေရဲ့အပြန်အလှန်ဆက်နွယ်မှုနဲ့သက်ရှိတွေရဲ့စင်ကဖြစ်စဉ်သမိုင်းကိုစစ်စစ်ဖို့အတွက် taxonomy ကိုအသုံးပြုကြတယ်ဒါလေးရမလားဒီပုံလေးကိုကြည့်လိုက်တာနဲ့ evolutionary history ကိုနည်းနည်းလေးခန့်မှန်းလို့ရမယ်Get the importance of taxonomy. By taxonomy, it is much easier to learn biology as there are millions of known and unknown organisms. Taxonomy can be used to examine the evolutionary history of organisms and the relationship between organisms. Taxonomy ရဲ့အရေးပါဖို့ Taxonomy ဆိုတာဇီဝဗေဒဘာသာရပ်ကိုလေ့လာဖို့အရန်ကိုလွယ်ကူတယ် As there are millions of known and unknown species စမတို့တွေသိထားတဲ့တန်ပေါင်းများစွာသောလက္ခဏာရပ်တွေအဲ့တော့ပိုပြီးစင်တူတဲ့သိထားတဲ့သက်ရှိတွေကမသိသေးတဲ့သက်ရှိတွေကိုရော Taxonomy can be used to examine the evolutionary history of organisms and the relationship between organisms အဲ့တော့ဒီအတိုင်းပေါ့ဒါဆိုရင်ဒါဘာဖြစ်သွားပြီလို့ evolutionary tree အတိုင်းဖြစ်သွားပြီအဲ့တော့အခုဒီမှာရှိနေတဲ့ရဲ့မြောက်မျိုးစိတ်ကနေနေပြီးတော့လူအထိဖြစ်လာတယ်ဒီလိုမျိုးဖြစ်လာဖို့အတွက်ကိုနှစ်တန်ပေါင်းများစွာဘာဖြစ်လာမှာဖြတ်ကျော်ရမယ်ပြီးခါကျမှဘာဖြစ်လာမှာစင့်ကဲတိုးတက်လာအဲ့ဒါစင့်ကဲတိုးတက်လာတဲ့ပုံပေါ့စင့်ကဲတိုးတက်လာတဲ့ပုံဆိုရင်အရင်တုန်းမှရှိနေတဲ့ရဲ့အရင်တော့မှရှိနေတဲ့ရဲ့အဖိုးဖွားတွေကနေနေပြီးတော့ inserter ဒီမှာဒီအထိဖြစ်လာတဲ့ရဲ့ inserter ကိုညွှန်ပြလိုက်တာရမလားနော်ပို့ပြီးတော့တဖြည်းဖြည်းနဲ့နှစ်တန်ပေါင်းများစွာကြာတဲ့အချိန်မှာပို့ပြီးစင်တူတဲ့လက္ခဏာတွင်ပြင်တွေကိုပိုင်ဆိုင်သွားကြတယ်ဒါက importance of taxonomy ဆမကဒါလေးနဲ့ဥပမာပေးထားတယ်ဟုတ်ပြီအဲ့တော့ဆိုရင်ဆမတို့ကနည်းနည်းလေးအချိန်ရသေးတာဖြစ်တဲ့အတွက်နောက်ထပ်နည်းနည်းလေးတက်ကြည့်ရအောင် taxonomic hierarchy လို့လည်းဖတ်တယ် hierarchy လို့လည်းဖတ်ကြတယ် taxonomy ကမျိုးခွဲပညာရဲ့ဆိုင်ရာ hierarchy ဆိုတာအဆင့်ခွဲတာအတန်းစားခွဲတာကြီးစစ်ငယ်လိုက်ခွဲတာလွယ်ပြောရမယ်ဆိုရင်တော့ရုံးပြင်ကဏ္ဍလေးမှာဆိုရင်တော့ယာထူးကုန်သိမ်းအဆင့်ကို hierarchy လို့သုံးတယ်အဲ့တော့မျိုးခွဲပညာရဲ့ဆိုင်ရာအဆင့်သတ်မှတ်ချက်ပေါ့မျိုးခွဲပညာရဲ့ဆိုင်ရာအဆင့်သတ်မှတ်ချက်သတ်မှတ်တာအဆင့်သတ်မှတ်လိုက်တာအဆင့်သတ်မှတ်ချက် biological classification ဇီဝဗေဒဘာသာရပ်ရဲ့အမျိုးအစားခွဲတဲ့ scheme စနစ်က are the invention တီထွင်ခဲ့ကြတယ် of biology သိပ္ပံပညာရှင်တွေက invention ကဘာလို့တော့တီထွင်လိုက်ပြီအဲ့တော့သိပ္ပံပညာရှင်တွေကဇီဝဗေဒဘာသာရပ်ကိုအမျိုးအစားခွဲတဲ့စနစ်ကိုတီထွင်လိုက်တယ်ဒါပေမဲ့ तू ကဒီတိုင်းပဲဘလိုင်းအမျိုးအစားခွဲလို့မရဘူးဘာမှတော့ based on အခြေခံရတဲ့အခြေတည်ပြီး the best အကောင်းဆုံး available ရရှိနိုင်သော evidence အထောက်အထား evidence ကအထောက်အထား at that time အဲ့ဒီအချိန်မှာရရှိလိုက်တဲ့အကောင်းဆုံးအထောက်အထားကိုမူတည်ပြီးအကောင်းဆုံးအထောက်အထားကိုအခြေခံပြီးအထောက်အထားကိုအခြေခံလိုက်တာအဲ့တော့အခြေခံပြီးတဲ့ရဲ့နောက်မှာဘယ်အုပ်စုထဲထည့်မလို့ဆိုတာကိုသူ့ကိုဘာလို့လိုက်မှာစဉ်းစားလိုက်တာပြောပြီး
အဲ့တော့ hierarchy လို့ပြောတဲ့အတွက်သူကအမျိုးအစားခွဲလိုက်တယ်အမျိုးအစားခွဲလိုက်တယ်ဆိုရင်ဟိုပါပေါ့ပြောရမယ်ဆိုရင်အလုတ်တာဝန်အရဆိုရင်အပေါ်ဘက်ကဥက္ကဋ္ဌပဲဥက္ကဋ္ဌကနေနေပြီးတော့အတွင်ရေးမှုပဲအတွင်ရေးမှုကနေနေပြီးတော့လက်ထောက်ကနေနေပြီးတော့သူ့ရဲ့လက်ထောက်အောက်မှာထပ်ပြီးတော့ခွဲလိုက်တဲ့အမျိုးအစားအဲ့ဒါတွေကို DD ရဲ့အဆင့်ဆင့်ကို hierarchy လို့သုံးတာ biological classification scale ဇီဝဗေဒဘာသာရပ်ကိုအမျိုးအစားခွဲတဲ့စနစ်က other invention of biologic သိပ္ပံပညာရှင်တွေကတည်ထွင်လိုက်တယ် based upon the best available အကောင်းဆုံးရရှိနိုင်တဲ့ evidence အထောက်အထား at that time အဲ့ဒီအချိန်မှာရရှိလိုက်တဲ့အကောင်းဆုံးအထောက်အထားကိုအခြေခံပြီးတော့အုပ်စုထဲကိုထည့်လိုက်တယ် in classification အမျိုးအစားခွဲတဲ့အတန်းအစားခွဲတဲ့ the aim aim ရည်ရွယ်ချက်သူ့အမျိုးအစားခွဲတဲ့ရည်ရွယ်ချက်ကတဲ့ is to use အသုံးပြုတဲ့ as many characteristic မြောက်များလားဆိုတော့ဝိသေသလက္ခဏာတွေ as possible ဖြစ်နိုင်တဲ့ in placing ထည့်တွင်ရတဲ့ similar တူညီတဲ့ organism together အဲ့တော့ तू ကဘယ်အုပ်စုထဲမှာရှိနေတာတော့ကြောရိုးရှိတတ်တာဝါလားကြောရိုးမရှိတဲ့တတ်တာဝါလားကြောရိုးကိုရှိပြီးတော့မှအောင်မှာ तू ကခြေလေးချောင်းတတ်တာဝါလားခြေနှစ်ချောင်းတတ်တာဝါလားဆိုတော့အဲ့ဒါဘာလို့မလို့ similar organism တူညီတဲ့တတ်တာဝါအုပ်စုထဲကို तू ဘာလို့လိုက်မှာထဲမှာရမှာရမနော်ကြောရိုးတော့ရှိတယ်ကြောရိုးကရှိပြီးတဲ့နောက်မှာ तू ကဘာအုပ်စုထဲတော့ခြေလေးချောင်းရှိတယ်ဆိုရင်ခြေလေးချောင်းအုပ်စုထဲကိုထည့်မယ်ဟုတ်ပြီခြေလေးချောင်းအုပ်စုထဲမှာအောင် तू ကနှစ်မျိုးရှိနိုင်တယ်အသားစားတဲ့အုပ်စုရှိနိုင်တယ်ဒါမှမဟုတ်ရင်အသီးအရွက်စားတဲ့အုပ်စုရှိနိုင်တယ်အဲ့ဒါကို similar organism तू ကဘယ်အုပ်စုထဲမှာတူညီတော့ဘယ်အုပ်စုနဲ့ကိုင်းညီတော့အသားစားတဲ့အုပ်စုဆိုရင်ကြောရိုးရှိတယ်ခြေလေးချောင်းတက်တာကအသားစားတဲ့အုပ်စုထဲ तू ဘာလို့လိုက်မှာထည့်တွင်လိုက်မှာပေါ့ placing လုပ်လိုက်မှာရမလား just as similar species တူညီတဲ့မျိုးစိတ်တွေ are grouped together အုပ်စုခွဲလိုက်တယ် into the same genus ဘာလို့တော့တူညီတဲ့ genus မျိုးစုလို့ခေါ်လိုက်တယ်အဲ့တော့မျိုးကိုစုလိုက်တာပေါ့အမျိုးစုလိုက်တယ်ဆိုရင်ကြောရိုးရှိတဲ့တတ္တဝါဆိုရင်ကြောရိုးရှိတဲ့တတ္တဝါခြေလေးချောင်းအုပ်စုတွေကိုတူညီတဲ့အုပ်စုတွေကိုစုလိုက်တာမလို့ genus ရလား genus အဆင်ပြေလား similar species တူညီတဲ့မျိုးစိတ်တွေစုလိုက်တယ် are grouped together into the same genus အဲ့တော့genus ကအနွယ်တူအနွယ်တူတဲ့မျိုးကွဲအုပ်စုအနွယ်တူတယ်ဆိုတာ तू ကဘာကိုပြောချင်တာကြောရိုးရှိတာကအားလုံးတူတယ်ခြေလေးချောင်းတော့အားလုံးတူတယ်ဒီမှာတော့ဘာဖြစ်နေလို့အသားစားနဲ့အသီးရွက်စားတဲ့ဟာကိုကွဲလိုက်တယ်အနွယ်တူတဲ့မျိုးကွဲအုပ်စုထဲကိုထည့်လိုက်တယ်မျိုးကွဲအစု plural အများကြီးကဲဒီတိကတစ်ဖြက်ရမလားအဲ့ဒါကတစ်ဖြက်အဆိုရင်ဒါလေးကိုတစ်ဖြက်ပြန်ပြီးတော့ကြည့်ကြည့်ရအောင် biological classification scheme are the invention တီထွင်လိုက်တဲ့ of biologic ဇီဝဗေဒပညာရှင်တွေကတီထွင်လိုက်တယ် based on the best available evidence at that time အဲ့ဒီအချိန်မှာရနိုင်တဲ့အကောင်းဆုံးအထောက်အထားတွေပေါ်မူတည်ပြီးတော့သူဘာလုပ်လိုက်တာထည့်သွင်းလိုက်တာ in classification အမျိုးအစားခွဲလိုက်တယ် the aim is to use အသုံးပြုတယ် the aim is use အသုံးပြုလိုက်တယ် to use as many characteristics as possible in placing similar organisms together အဲ့တော့သူထည့်လိုက်တဲ့အုပ်စုကဘယ်အုပ်စုနဲ့အနီးစပ်ဆုံးတူညီတုံးဆိုတဲ့ဟာကိုတူညီတဲ့အုပ်စုတွေကိုသူဘာလုပ်လိုက်မှာထည့်တွင်းလိုက်တာ just as similar species are grouped together တူညီတဲ့အုပ်စုထဲမှာထည့်လိုက်တယ် into the same genus မျိုးစု plural အများကိန်းက genera အနည်းကိန်းက genus အများကိန်းက genera ဒါပါရီတော့မျိုးစုပဲအဲ့ဒီမျိုးစုကအနွယ်တူတဲ့အမျိုးကွဲတဲ့အစုတွေပေါင်းထားတာအဲ့တော့စမတို့နည်းနည်းလေးလွယ်လွယ်ပြောရလို့ရှိရင် hierarchy ဆိုတာဘာကိုလုပ်လိုက်တာအမျိုးအစားခွဲတာပဲဒါပေမဲ့အဲ့ဒီအမျိုးအစားခွဲဖို့အတွက်ကို तू ကဘာတော့လုပ်ဖို့လိုတာတူညီတဲ့အုပ်စုထဲမှာထည့်တွင်လိုက်တာတူညီတဲ့အုပ်စုထဲမှာထည့်တွင်လိုက်တာတူညီတဲ့အုပ်စုထဲမှာထည့်တွင်လိုက်ပြီးတဲ့ရဲ့နောက်မှာတူညီတဲ့အုပ်စုထဲမှာထည့်လိုက်တဲ့ဟာကိုနာမည်တက်ပြီးခေါ်လိုက်တဲ့ဆိုရင် genus မျိုးစုအမျိုးတွေကိုစုပေါင်းလိုက်တာဒါပဲအတန်တွဲပဲပြီး taxonomic hierarchy biological classification scheme
are the invention of biologists based upon the best available evidence at that times. In classification, the aim is to use as many characteristics as possible in placing similar organisms together. Just as similar species are grouped together into the same genus, plural, genera. ပမာလိုနဲ့တခါတည်းတစ်ခေါက်တွဲပြန်တွဲကြည့်မယ်မျိုးခွဲပညာရဲ့ဆိုင်ရာအဆင့်တက်မှတ်ချက် taxonomic hierarchy သိပ္ပံပညာရှင်တွေကဇီဝဗေဒဘာသာရပ်ကိုအမျိုးအစားခွဲတဲ့စနစ်ကိုတည်ထွင်လိုက်တယ် biological classification scheme are the invention of biologists အဲ့ဒီအချိန်မှာရရှိနိုင်တဲ့အကောင်းဆုံးအထောက်အထားတွေကိုအခြေခံပြီးတော့ထည့်လိုက်တယ် based upon the vast available evidence at that times အမျိုးအစားခွဲလိုက်တဲ့ in classification သူ့ကိုအမျိုးအစားခွဲတဲ့ရည်ရွယ်ချက်က the aim တူညီတဲ့မျိုးစားဝိသေသလက္ခဏာအုပ်စုတွေ is to use as many characteristics ဖြစ်နိုင်တဲ့နေရာကိုထည့်လိုက်တဲ့ as possible in placing ဘလို့အုပ်စုတွေကိုလာပြီးထည့်မလို့ဆိုရင်တူညီတဲ့အုပ်စုတွေ similar organism together အဲ့ဒီတူညီတဲ့မျိုးစုတွေကိုအားလုံးပေါင်းပြီး just as similar species are grouped together နာမည်တက်ပြီးခေါ်လိုက်တဲ့ in the same genus အများကိန်းက plural genera ရမလားဆက်ပြီး similar တူညီတဲ့ genera တွေကိုတဲ့ are grouped together into family ဘာဖြစ်သွားပြီလို့မျိုးရင်း genus တွေကိုထပ်ပြီးတော့စုလိုက်တယ်ဆိုရင် family မျိုးရင်း this approach ပေးတယ် is extended from family to order family တွေအားလုံးစုလိုက်လို့ရှိရင်ဘာဖြစ်သွားမလို့ order မျိုးစဉ်အဲ့ဆိုရင်ဒီမှာသွားနေရင်နော်တူညီတဲ့အုပ်စုတွေကိုစုလိုက်လို့ရှိရင်ပထမက genus တွေကိုစုလိုက်ရင် family တွေစုလိုက်လို့ရှိရင် order တွေစုလိုက်တဲ့ then classes မျိုးပေါင်းလေးကမျိုးပေါင်းနံပါတ်5က phyla မျိုးပေါင်းစုဒါမှမဟုတ်ရင် division အတူတူပဲအဲ့တော့ phyla နဲ့မျိုး division ကဘာဖြစ်တော့အတူတူပဲမျိုးပေါင်းစုနံပါတ်6ကဘာဖြစ်သွားပြီတော့ kingdom လောက animal kingdom ဆိုရင်တိရစ္ဆာန်လောကညမလားအဲ့ဒါပြန်ပြောပြီတူညီတဲ့မျိုးစိတ်တွေပေါင်းလိုက်လို့ရှိရင်နံပါတ်1က genus တွေပေါင်းလိုက်လို့ရှိရင် family တွေပေါင်းလိုက်လို့ရှိရင် order တွေပေါင်းရင် classes တွေပေါင်းလိုက်လို့ရှိရင် phylum or division အဲ့ဒီ phylum or division တွေပေါင်းလိုက်လို့ရှိရင် kingdom ဖြစ်သွားတယ်လောကကြီးဖြစ်သွားတယ်တိရစ္ဆာန်လောကကြီးဖြစ်သွားတယ်ညမလားအဲ့တော့ဒါလေးကိုရှင်းအောင်လို့စမကနောက်ထပ် slide မှာပုံလေးနဲ့တခါတည်းပြန်ထည့်ပေးမယ်အခုကစာအုပ်ပဲအရင်လေ့လာကြည့်အောင် This is the hierarchical scheme မျိုးခွဲတဲ့ပညာရဲ့စနစ် of classification အတန်းစားခွဲလိုက်တယ် each subset ဆိုတာဘာဖြစ်တော့အောင်မြင်တဲ့ group containing more and more different kind of organism ပိုပြီးမတူညီတဲ့တတ္တဝါအုပ်စုတွေကိုသူဘာလို့ပြောတော့အုပ်စုခွဲဖို့အတွက် group containing အဲ့ဒီအုပ်စုထဲမှာခွဲဖို့ထွက်ဖို့အတွက်အရန်ကိုဘာဖြစ်လို့တော့အဆင်ပြေအောင်မြင်ကောင်းမွန်နေတဲ့ဒုမုံလို့ရှိရင်အပင်တတ္တဝါတွေအကောင်လုံးကဘာဖြစ်နေမှာပြန့်ကားနေမှာလေပြန်ကာနေမှာ तू က classification လုပ်လိုက်တာဖြစ်တဲ့အတွက်ဘာဖြစ်သွားမလို့ခြေလေးချောင်းအုပ်စုထဲမှာထည့်မလားဟုတ်တယ်နော်လေးချောင်းအုပ်စုထဲမှာထည့်မလားခြေနှစ်ချောင်းအုပ်စုထဲမှာထည့်မလားသွားတတ္တဝါအုပ်စုထဲမှာထည့်မလားဆိုပြီးတော့ဘာလုပ်လိုက်လို့ရအမျိုးအစားကိုခွဲလိုက်တယ်ဆိုရင် तू ကဘာဖြစ်သွားမလို့အုပ်စု group လေးတွေဖြစ်သွားမှာအဲ့လိုမျိုးဆိုရင် group လေးတွေဖြစ်သွားတာဖြစ်တဲ့အတွက်တို့တွေလေ့လာရဖို့အတွက်ဘာဖြစ်တော့ပို့ပြီးတော့အဆင်ပြေလွယ်ကူသွားတယ်When a classification of a species is written ရေးလိုက်တယ်အဲ့ဒီ species ကိုဘယ်လိုရေးမလို့ဆိုရင် it start စတင်ပြီး with the kingdom လောကကို followed by the other taxonomic rank of ခွဲခြားတာ rank ကခွဲခြားတာ of division phylum class order family genus and species အဲ့တော့ तू ကပြောချင်တဲ့တဘောကစမတို့ခဏနေရာပေါင်းလိုက်တယ်မလား
စမတို့ရမျိုးစိတ်တွေ species တွေပေါင်းလိုက်တယ်မျိုးစိတ်တွေ species တွေပေါင်းလိုက်တာဖြစ်တဲ့အတွက်ဘာဖြစ်သွားလဲလို့ genus ဖြစ်သွားတယ် genus တွေပေါင်းရင် family ဖြစ်သွားတယ် family တွေပေါင်းရင် order order တွေပေါင်းရင် class class တွေပေါင်းလိုက်လို့ရှိရင် phylum or division phylum or division တွေဆိုတာကဘာပဲတော့ kingdom ပဲဖြစ်ပါတယ်ဆိုတဲ့ဟာကို तू ကအပေါ်ကနေထပ်ပြီးတော့ပြန်ပြန်ရေးပေးလိုက်တာရမလားဒီတစ်ပိုက်ကနော်အဲ့တော့ဒီတစ်ပိုက်ကသွားမယ်ဟေးဆိုရင်တော့ဒါဘာဖြစ်တော့ kingdom phylum or division, class, order, family, genus and species. အဲ့တော့အဲ့ဒါတွေကိုတွားလိုက်တယ်ဆိုရင် kingdom ကလောက phylum ဆိုတော့မျိုးပေါင်းစု class ကမျိုးပေါင်း order ကမျိုးစဉ် family ကမျိုးရင်း genus ကမျိုးစု species ကမျိုးစိတ်အဲ့တော့သူ့လွယ်လွယ်မှတ်မယ်ဆိုရင်ဘာဖြစ်တော့စုပေါင်းစင်ရင်စုစိတ်နဲ့မှတ်လို့ရတယ်ရမလားလွယ်လွယ်ပြောလို့ရှိရင်စုပေါင်းစင်ရင်စုစိတ်အဲ့တော့စုပေါင်းစင်ရင်ဆိုတာစုဆိုတာဘာကြီးတော့ phylum ပေါင်းကကြတော့ class order ကစင်က order ရင်းက family စုက genus စိတ်က species မျိုးစုမျိုးပေါင်းမျိုးစင်မျိုးရင်းမျိုးစုမျိုးစိတ်အဲ့ဒါကို phylum class order family genus species phylum class order family genus species ရပါလားအဲ့ဒါဆိုရင်လွယ်လွယ်လေးမှတ်လို့ရသွားမယ်အဲ့ဆိုရင်ဒုတိယတစ်ခုပြန်ပြောကြည့်အောင် similar တူညီတဲ့ general are grouped together in family တဲ့အဲ့တော့ခဏနေရ general ဆိုတာဘာတွေတော့ similar species တွေမဟုတ်လား similar species တွေတူလိုက်လို့ရှိရင် genus ဖြစ်သွားတယ်အဲ့ဒီ genus တွေကိုဆက်ပြီးစုလိုက်လို့ရှိရင် family ဖြစ်သွားတယ် The approach is extended ထပ်ပေါင်းလိုက်တယ် from family တွေကိုထပ်ပေါင်းလိုက်ရင် to order မျိုးစဉ် then နောက်တော့ classic မျိုးပေါင်းနောက်မှာ phylum or division မျိုးပေါင်းစု and kingdom လောကတွေဖြစ်သွားတယ် This is the hierarchical scheme of classification ဒီအမျိုးအစားခွဲတဲ့က each successive group containing more and more different kind of organism တက်ရှိတွေရဲ့မတူညီတဲ့ကွဲပြားခြားနားတဲ့အုပ်စုတွေကိုပို့ပြီးတော့ဘာဖြစ်လို့လဲအုပ်စုတွေထဲမှာ containing လာပြီးတော့ထပ်ပေါင်းလိုက်လို့ရတယ် One classification of a species is written ရေးတယ် it start with the kingdom ကနေစရေးပါတယ်တဲ့နံပါတ်1 followed by the taxonomic rank အခွဲစားခဲ့လိုက်တဲ့က division of phylum နံပါတ်2 class မျိုးပေါင်း order မျိုးစဉ် family မျိုးရင်း genus မျိုးစု species မျိုးစိတ်ဆိုပြီးတော့အမျိုးအစားဘယ်နှမျိုးတော့6ခုခွဲလိုက်တယ်သူ့ကိုလွယ်လွယ်မှတ်လိုက်လို့ရှိရင်စုပေါင်းစင်ရင်စုစိတ်စုဆိုတာ phylum ပေါင်းကမျိုးပေါင်းက class မျိုးစဉ်က order မျိုးရင်းက family မျိုးစုက genus မျိုးစိတ်က species ရမလားကဲဆိုရင်ဒါလေးကိုအတန်တွဲဖတ်ပြီး similar genera are grouped together into families this approach is extended from families to order then classes phyla or division and kingdoms this is the hierarchical scheme of classification each successive group containing more and more different kind of organisms When a classification of a species is written, it starts with the kingdom followed by other taxonomic, renal division of phylum, class, order, family, genus and species. စမကဗမာလိုပြောပြီးအင်္ဂလိပ်လိုနဲ့သွားမယ်။တူညီတဲ့မျိုးစိတ်တွေအတူတကွစုလိုက်တယ် Just as similar species are grouped together. ဘာဖြစ်လာတော့မျိုးစု into the same genus. အများကိန်းခေါ်လိုက်တာက plural genera အဲ့ဒီ genus တွေကိုပေါင်းလိုက်လို့ရှိရင်မျိုးရင်းဖြစ်သွားတယ် similar genera are grouped together into families ညမနော်အဲ့တော့နည်းနည်းရှုံနေမှာဆိုလို့ဒါလေးတွေအကုန်ဖြတ်ပြီးနံပါတ်1က နံပါတ်1ကဘာကြီးတော့ species တွေပေါင်းလိုက်လို့ရှိရင် genus တွေပေါင်းလိုက်လို့ရှိရင် family this approach is extended from family to order family တွေအားလုံးပေါင်းလိုက်လို့ရှိရင် order မျိုး order တော့ဘာကြီးတော့ order ကမျိုးစဉ်ဒီမှာက species ကမျိုးစိတ်
genus စု genus ကမျိုးစု family မျိုးရင်း order မျိုးစဉ် then နောက်တွဲမှာနံပါတ်5 classes ကမျိုးပေါင်း or နံပါတ်6က phylum or division မျိုးစု and kingdom လောကဖြစ်သွားပါတယ် This is the hierarchical scheme of classification ဒီလိုမျိုးအမျိုးအစားခွဲတဲ့အဆင့်တန်းခွဲခြားတဲ့စနစ်က each successive group containing more and more different kind of organism တက်ရှိတွေရဲ့ကွဲပြားခြားနားတဲ့မျိုးစိတ်တွေအများကြီးကိုဒီအုပ်စုထဲမှာလာပြီးတော့ခွဲထည့်လို့ရလိုက်တယ် One classification of a species is written ဒီမျိုးအမျိုးအစားခွဲတဲ့မျိုးစုတွေကိုဘယ်လိုရေးတုံးဆိုရင် each step စတင်ပြီးရေးတာက with the kingdom နံပါတ်1ထိပ်ဆုံးက kingdom နဲ့ရေးတယ် followed by the taxonomic rank တော့သူ့အဆင့်ဆင့်ခွဲလိုက်တယ်ဆိုရင်နံပါတ်2က division နံပါတ်3က class 4က order 5က family 6က genus species ကခွန်ဆိုပြီးတော့ပြောင်းပြန်အဆင့်ခွဲရေးပါတယ်ရမနော်အဲ့ဆိုရင်အတန်တွဲတစ်ခါလောက်ဖတ်ပြီး taxonomic hierarchy biological classification scheme are the invention of biologists based upon the best available evidence at that time in classification the aim is to use as many characteristics as possible in placing similar organisms together just as similar species are grouped together into the same genus plural genera Similar genera are grouped together into families. This approach is extended from family to order, then classes, phyla or division, and kingdom. This is hierarchical scheme of classification. Each successive group containing more and more different kind of organisms. When a classification of a species is written, it starts with the kingdom followed by other taxonomic range of division of phylum, class, order, family, genus and species. ရမလားသူ့ကိုတကယ်အဓိကခွဲလို့ဆိုရင် hierarchy ဆိုတာဘာကိုလုပ်လိုက်တာတော့ hierarchy ဆိုတာ classification scheme ပဲသူ့ဘယ်လို classification scheme လုံးမလို့အဲ့ဒီအချိန်မှာရတဲ့တတ်တဲ့အထောက်အထားကိုအဓိကထားမယ်သူ့အမျိုးအစားခွဲလိုက်တယ်အမျိုးအစားခွဲလိုက်တဲ့အချိန်မှာမျိုးစုတွေမျိုး species တွေပေါင်း species တွေပေါင်းရင် genus တွေပေါင်းရင် family တွေပေါင်းရင် order တွေပေါင်းရင် class တွေပေါင်းရင် phylum တွေပေါင်းရင် kingdom ဒါပေမဲ့သူ့ကိုရေးဖို့အတွက်ဆိုရင်တော့ပြောင်းပြန်လည်ပြီးဘယ်သူကနေအရင်စရေးတော့ kingdom ကနေရေးတယ် kingdom phylum class order family genus species ဆိုပြီးတော့ရေးတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျမတို့ကတော့ဒီနေ့ကအဓိပ္ပာယ်ပဲသွားလိုက်ကြည့်ရအောင်အချိန်ကပို့ပြီးတော့အရင်ကြီးကြည့်ရ download လုပ်ရ internet အချိန်တွေခက်ခဲမှဆိုလို့ဒီလောက်နဲ့ပဲဖြတ်လိုက်မယ်နောက်ထပ်ရဲ့သင်ခန်းစာတစ်ခုမှာဒီ hierarchy ကိုနမူနာအနေနဲ့ဆမကပုံလေးနဲ့ activity လေးလုပ်ပြီးမယ် Goodbye class